အားလုံးပဲပင်္ဂလာပါပင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ဆရာမဒီနေ့ပြောပြမယ်အကြောင်းကတော့နေစဉ်တနေ့တာကာလကိုအကောင်းဆုံးနမိတ်နဲ့စတင်ဖွင့်လှစ်ပြီးနမိတ်ကောင်းနေရဲ့အကျိုးပေးကိုခံစားရဖို့အတွက်ပြင်ဆင်ဆောင်ရွက်ရတဲ့နမိတ်အစီအရင်လေးဖြစ်ပါတယ်။နမိတ်ဆိုတာဟာမိမိအတွက်သဘာဝကပေးလာတဲ့နမိတ်ရှိတယ်လို့မိမိကိုယ်တိုင်ကနမိတ်ယူပြီးတော့ အဲ့ဒီနမိတ်ကောင်းကိုခံယူပါလေရှိပါတယ်။အခုဆရာမပြောမယ့်အကြောင်းချင်းကသဘာဝကပေးလာတဲ့နမိတ်မဟုတ်ဘဲကိုယ်ကိုယ်တိုင်နမိတ်ကောင်းကိုဖန်တီးယူပြီးတနေ့တာရဲ့ကောင်းကျိုးနမိတ်တို့ကိုခံစားရဖို့စီစဉ်ဆောင်ရွက်တဲ့နမိတ်အစီအရင်ပဲဖြစ်ပါတယ်။အဲ့ဒီနမိတ်ကိုဘလို့ပြင်ဆင်ဆောင်ရွက်ရမလဲဆိုတော့ဆရာမတို့ဂျေးဖလားလေးတစ်လုံးတော့လိုအပ်ပါတယ်။အသံတာတဲ့ဂျေးဖလားလေ
เนาะยောက်ลาบาเลยดีเจปลาหาโหเสียมไก่น้าเนี่ยเจปลาก็တော့ဒီชวยกงพญามาไม่ย่านายมูอินเดียกะพุทธกายาพญาพูตั้วได้ดูดิโหลูกจုံมาเองเลยย่าเลยเนาะพญาพูตั้วได้ดูดิเวลุย่าเลยป่ะဒါပေမဲ့ဆ iam ကတော့ online ပုံကနေပြီးတော့ဒီလိုပေါ့အိန္ဒိယပစ္စည်းတွေရောင်းတဲ့ဆိုင်မှာဆ iam က order မှားလိုက်တာပါเนาะဟို plan ပြီးတော့မှားလိုက်တာဖြစ်ပါတယ်เนาะဒါကဒီ size လေးကတော့9 cm ဖြစ်ပါတယ်เนาะဟို9 6 cm size လေးဖြစ်ပါတယ်အဲ့တော့ဒီ size မှာလားဒီ plan မှာလားမဟုတ်ဘူးရှင်ရကုန်ဖျားမှာရှိနေတဲ့ခြေ plan တွေရောမရအောင်လားရပါတယ်เนาะဆ iam ကတော့ဒီဖလားလေးကအတန်လေးပူတာတယ်ဆိုပြီးတော့ဒီဖလားလေးကိုတော့ဆ iam ရွေးချယ်တာဖြစ်တယ်ဘယ်လိုပဲဖြစ်ဖြစ်ကျင်းအတန်ထွက်ဖို့တော့အဓိကအရေးကြီးပါတယ်အဲ့တော့ကျင်းအတန်ထွက်ဖို့ဆိုရင်ကျင်းစီရောထုလို့မရအောင်လားဆိုရင်မရပါဘူးဆ iam လုတ်တဲ့เนาะဒီနမိတ်အစီရင်မှာဖလားကိုဒါအဓိကဆ iam စီရင်ဆောင်ရွက်ခြင်းတဲ့အတွက်ကြောင့်ကျင်းဖလားကိုရွေးချယ်ရမှာပဲဖြစ်ပါတယ်အဲ့တော့ပြုလုပ်ပုံလေးကိုဆ iam ပြောချင်ပါတယ်ပြုလုပ်ရမှာကနေ့စဉ်နေ့စဉ်မိမိတို့နာနဲ့အတိုင်းအိမ်မှာဖျားရှခိုးကုတုပြုတ်ဝဲရတော့ကိုဆောင်ရပြီးတဲ့နောက်မှာတော့တနေ့တာအဖွင့်စပါမယ်တနေ့တာရဲ့အဖွင့်ကိုစတဲ့နေရာမှာဖျားရှခိုးမြေတာပုတ်အမျှဝေပြီးပြီဆိုတာနဲ့ဒီဖလားလေးကိုကန်ယူပြီးမိမိရဲ့လက်ဝါးပေါ်မှာတင်ရမှာဖြစ်ပါတယ်ပြီးရင်တော့ဤနေ့ဤရက်ဒီအချက်နှုတ်အတွက်စက်တည်မင်္ဂလာပြည့်စုံလှစွာဖြင့်သမားတွေကနတ်မြတ်နတ်ကောင်းနတ်အပေါင်းတို့ဤစောင့်ရှောက်ခြင်းကိုခံယူနိုင်သောနေ့ရက်ဖြစ်ပါ၏ဤနေ့ဤရက်သည်အကျွန်ုပ်အတွက်စက်တည်မင်္ဂလာပြည့်စုံလှစွာဖြင့်သူတော်ကောင်းမိတ်ဆွေကောင်းတို့နှင့်သာဆုံတွေ့ရပြီးအန္တရာယ်ကင်း၍ကျန်းမာခြင်းနှင့်ပြည့်စုံသောနေ့ရက်ဖြစ်ပါ၏ဤနေ့ဤရက်သည်အချက်နှုတ်အတွက်စက်တည်မင်္ဂလာပြည့်စုံလှစွာဖြင့်စ조사ကြံစီသမျှအောင်မြင်မှုရ၍စီးပွားလှလှပတ်များတိုးတက်သောနေ့ရက်ဖြစ်ပါ၏အဲ့ဒီလိုပြောပြီးတော့တစ်ချက်ချင်းစီဖလားကိုနော်ခောက်ပြီးတော့ตายရတဲ့အတန်ကိုမိမိကသေချာဆုံးအောင်နားထောင်ပေးရမှာဖြစ်တယ်နော်အဲ့ဒီလိုနားထောင်ပေးပြီးရင်နေ့စဉ်ဆောင်ရွက်ရမယ့်အစီရင်ဖြစ်တဲ့တနေ့တာနနဲ့ကိုအဲ့ဒီနမိတ်အစီရင်နဲ့စတင်ရမှာဖြစ်တယ်။အဲ့ဒီလိုဆောင်ရွက်နေတဲ့အချိန်မှာလည်းပဲတမာရီဝနဲ့မျက်နှာကောင်းနဲ့အပေါင်းတွေရဲ့ဆောက်ရှောက်ချင်းကိုဤနေ့ဟာမင်္ဂလာချက်တည်ပြည့်စုံစွာနဲ့ခံယူရရှိနိုင်တဲ့နေ့ရက်ဖြစ်တယ်လို့ယုံကြည်လိုက်ပါ။နော်။နောက်တစ်ခုကဤနေ့ဤရက်ဟာအကျွန်ုပ်တဲ့ချက်တည်မင်္ဂလာပြည့်စုံလှစွာဖြင့်သူတော်ကောင်းမိတ်ဆွေကောင်းတို့နဲ့သာဆုံတွေ့ရပြီးအနည်းကင်းမီကျမ်းမာခြင်းနဲ့ပြည့်စုံသောနေ့ရက်ဖြစ်ပါတယ်ဆိုတာကိုနော်လုံးဝခံယူလိုက်ပါဘသူကောင်မှဆုတ်တောင်းတာမဟုတ်ဘူးနော်ဘသူအကူညီကောင်မှယူတာမဟုတ်ဘူးမိမိရဲ့ energy လေးမှာဒီအခြေအနေတွေအတိုင်းဒီနေ့တနေ့တာဖြစ်ပေါ်လိမ့်မယ်လို့လုံးဝယုံကြည်လိုက်တဲ့နမိတ်ဖြစ်ပါတယ်နော်နောက်တတိယတစ်ခုကဤနေ့ဤရက်ဟာစက်တည်မင်္ဂလာပြည့်စုံလှစွာဖြင့်조사ကြံစီတမျှအောင်မြင်မှုရ၍စီးပွားလက်လက်ဖက်များတိုးတက်သောနေ့ရက်ဖြစ်ပါ၏ဆိုတော့တကယ်ကိုမိမိတကယ်ဖြစ်ပေါ်မည်ဆိုရယ်စိတ်နဲ့ယုံကြည်စွာစိတ်ကိုထားလိုက်တာအဲ့ဒီနမိတ်ယူတဲ့အစီအရင်ဆောင်ရွက်တဲ့အချိန်မှာအဓိကအရေးကြီးတာဟာ
sai tu ni la, sai ni ni la, sai nuan ni la, sai bian man ni la, a sa shi de bian, sai bian san ya, lu a che shi ni de ching ma pia, mimi go mimi bian san ya, sai go bian san ya. Eh, mi tao sun e pate de kai sa ri, balu ve shi ga ba se, a go mei ta lai ba, e li ching ma. Mimi go mimi, yong chi mu, a bian ne, bian san bi de nao ma ta, di si yang go bulu ya ma pia. A ye ji la ha, a li na mei si yang sa ye de a ching ma, mimi e sai de ren, yong nuan e gai ye. လောက်တာလုံးနေတဲ့နှုတ်ကရွတ်တာရွတ်နေတဲ့စိတ်ပါမှုမရှိဘူးဆိုရင်အလကားဖြစ်ပါတယ်အဲ့ဒီဆောင်ရွက်တဲ့အချိန်မှာတက်ကြွတဲ့စိတ်နဲ့ယုံကြည်မှုအပြည့်ရှိပြီးလှုပ်ဆောင်သွားဖို့ဖြစ်ပါတယ်ဆ्यामကိုယ်တိုင်းအဲ့ဒီနည်းနည်းတိုင်းနည်းနည်းတိုင်းဆောင်ရွက်တဲ့အခုလိုနမိတ်ယူတဲ့အစီအရင်ကိုဆောင်ရွက်ခဲ့တာဟာ 2021年2月2日，那每半山一带，咪咪标的那些，哎，那每半山一带那些那些那些，全部拉比，地大天下的，都得好的，也是拉巴的，喏，大家好了，下面个，路段路段，那么的咪咪古段，咪咪用积木一边来上月，就上南亚的，那。 มิมิมาส่งเยอะหน่อยเนี่ยอายาริโกมันเมียนแอมเมียนแอปกูเนาะตัวเราเขาเนี่ยสาวๆเชื่อเขายังหน่อยยังไหมน้าจะคุยกันมิมิบอกว่าจะมาสิเดือดเดียวมิมิจะโจ้กูตาลูลาเร่ไม่สวยก็ตัวเราเขาเนี่ยตาเพียงไหมน้าจะคุยกันว่ามิมิกูทันโจ้สาวๆเยอะเนี่ยเพียงไหมไอ้จูสาวผู้ดีอาจจะว่าเอาเงินผู้ยาชีตัวเสียมาเพียงไหมไอ้นั่นไม่ดีกูอยากอยู่บีอากูรู้เจ้าพลานเนี่ยนั่นไม่อยู่เด็ก สิ่งยังงูนี่เสียงมาเปียสองเย็ดวันไหนจะไม่สวยเนาะเช่นยาลาเนี่ยเนี่ยอะไรนั่นไม่ยังเล็กขนาดใดแต่แกกูที่ช่างสอนพี่บอกนั่นเลยลูกเปลี่ยนไปยังสิอารมณ์กูเจ้าสุดเจ้ามาเลยอารมณ์เปลี่ยนท่าเลยปงเสียงเลยแต่โจซาบีสองเย็ดจีจ้าบ้าลูกแต่จงลูกมาเลย